သောဘာဒိဋ္ဌိမှာပါတဲ့စိတ်ကဘယ်စိတ်တုံးသောဘာဒိဋ္ဌိမှာပါတဲ့စိတ်ကအဲစိတ်ပေါ့သောဘာဒိဋ္ဌိမှာပါပါသောဘာဒိဋ္ဌိမှာပါပါသူဟာအဲစိတ်သူဟာအဲစိတ်နဲ့ကြည့်နေနားနေနှာခေါင်းတွေကလောဘတိတ်တွေမပါဘူးနော်ဆောင်းမင်းမြင်တဲ့အာယုံကိုတော့ဆွဲလန်းတယ်မြင်တဲ့အာယုံကိုဆွဲလန်းတယ်ဆိုတာအဟိတ်စိတ်မဟုတ်ဘူးတော့သဟိတ်စိတ်ဖြစ်သွားတယ်လောဘကအကုသိုလ်စိတ်ဖြစ်သွားတယ်လောဘကဘာစိတ်ဖြစ်သွားတော့လောဘအကုသလမူလနဲ့သောစံလောဘအကုသလမူလလောဘလောဘစိတ်တိတ်ပြီလောဘလောဘစိတ်တိတ်ပြီအကုသလမူလအကုသလမူလအကုသစိတ်အရင်အမြစ်ဒီအကုသစိတ်အကြောင်းရင်းဒီအကုသစိတ်အကြောင်းရင်းဒီအဲ့ဒါဆိုရင်အကုသိုလ်စိတ်ရဲ့အကုသိုလ်စိတ်ရဲ့အကြောင်းရဲ့အကုသိုလ်စိတ်မပါတာရဲ့အဲ့ဖွဲ့ပလားအဟိတ်စိတ်ကအကုသိုလ်မပါဘူးကအကုသိုလ်ကလောဘဟိတ်ဒေါသဟိတ်မောဟဟိတ်လောဘဒေါသမောဟပါတာကအကုသိုလ်စိတ်သောဘဒေါသသာပါလေပါသောဘဒေါသသာပါလေပါမပါအကုသိုလ်စိတ်မပါအကုသိုလ်စိတ်သောဘဒေါသမပါပါသောဘဒေါသမပါပါမပါအဟိတ်စိတ်မပါအဟိတ်စိတ်အဟိတ်စိတ်ရဲ့ကုသိုလ်စိတ်ရဲ့ပေါ့သာပါတော့ဟိုကတော့ကုသိုလ်စိတ်ကအလောဘအဒေါသအမောဟပါတယ်ယူပါယုံကိုဆွဲတယ်မြတ်စွာမျက်စိကယူပါယုံကိုမြင်တယ်မျက်စိကဘာမြင်လို့ယူပါယုံကိုမြင်ပါဗျာယူပါယုံကိုဆွဲလန်းတာကဘယ်သူတော့ဒိဋ္ဌိစေတတဲ့ယူပါယုံမှန်းသိတယ်မဟုတ်လားမျက်စိကမြင်တာဘာအာယုံတော့ယူပါယုံပါဗျာအဲ့ဒီမျက်စိပါမြင်တာယူပါယုံလို့မြင်ပြီးတော့ဆွဲတော့ဘသူတို့ဆွဲလန်းတုံးလူတွေတို့ဆွဲလန်းတတ္တဝါတွေလို့လူတွေတတ္တဝါတွေလို့ဆွဲလန်းနေမျက်စိကဆွဲလန်းတာလားဒိဋ္ဌိကဆွဲလန်းတာလားဒိဋ္ဌိကဆွဲလန်းတာပါဗျာအဲ့လိုခင်ဗျာဩသိသိကိုနေရတယ်သိသိကိုနေရတယ်ဒါမှတုံးတဲ့ဘုံကလွတ်တယ်သုံးတဲ့ဘုံကအလွတ်တွဲနေတာလေဒီမှာမျက်စိကလည်းလူတွေမြင်တယ်ဟာဟိုကလည်းအကုသိုလ်စိတ်ကလည်းလူတွေမြင်တယ်ဆိုတော့မြင်တဲ့ငါပြက်တယ်ခွဲကျန်လိုက်တဲ့ခါကျတော့စက္ကုဝဉ္ဇဉ်စိတ်ကလူတွေမမြင်တာသောဇံစက္ကုဝဉ္ဇဉ်စိတ်ကလူတွေမမြင်တာဒိဋ္ဌိစိတ်ကလူတွေမြင်တတ်တယ်ဒိဋ္ဌိစိတ်ကလူတွေမြင်တတ်တယ်ဒိဋ္ဌိတွေကလူတွေမြင်လိုက်တော့လောဘကမဖြစ်ဘူးလားဖြစ်ပါပါဘုရားအဲ့ဒါဥပါဒံလို့ခေါ်တယ်ဥပါဒံနဲ့စိတ်ပေါ့ဥပါဒံနဲ့အာယုံဒိဋ္ဌိနဲ့လောဘကဥပါဒံဖြစ်သွားဒိဋ္ဌိနဲ့လောဘကဘာဖြစ်သွားဥပါဒံဖြစ်သွားပါဘုရားဥပါဒံဆွဲလန်းတယ်ဆွဲလန်းတာဒကမာကြီးတော့မဟုတ်ဘူးဒိဋ္ဌိနဲ့လောဘဆွဲလန်းတာဘယ်သူတွေတော့ဒိဋ္ဌိနဲ့လောဘပါဘုရားအဲ့တော့သိလိုက်လို့ရှိရင်သိလိုက်ရင်ပယ်လိုက်ပြီမရှိတော့ဘူးဒကမာကြီးကမသိလိုက်ဖမ်းဖြစ်ဖြစ်နေလို့ငါသူမှနေတာဒိဋ္ဌိနဲ့လောဘကတမှုရသစ္စာမျက်စိနဲ့မြင်လို့ရှိရင်အာယုံနှစ်ခုခွဲရမှာပေါ့မျက်စိကဘာမြင်တော့
အဲ့ဒါယူပါရုံနဲ့အဆင်မင်းနဲ့လူမမြင်ဘူးယောက်ျားမင်းမှမမြင်ဘူးဒိဋ္ဌိနဲ့လောဘကဘုရုမြင်တော့လူတွေယောက်ျားတွေမြင်လိုက်ပါသူဟာဒိဋ္ဌိလောဘဖြစ်တည်းသူဟာဒိဋ္ဌိလောဘဖြစ်တည်းအဲဒိဋ္ဌိတို့လောဘတို့ဖြစ်ရင်နော်ဥပါဒာနဲ့ခန္ဓာဖြစ်သွားတယ်။ဘာခန္ဓာဖြစ်သွားတော့ဥပါဒာနဲ့ခန္ဓာဖြစ်သွားပါဗျာ။ရူပယုံကဘာဘာခန္ဓာတော့ဥပါဒာနဲ့ခန္ဓာ။အဲအဲ့လိုခွဲရမှာပေါ့။ဒိဋ္ဌိနဲ့လောဘဖြစ်လို့ရှိရင်တဏ္ဍာသွားတော့မှာ။ဒိဋ္ဌိနဲ့လောဘသာဖြစ်လေပါ။ဒိဋ္ဌိနဲ့လောဘသာဖြစ်လေပါ။တဏ္ဍာမာလက်တည်းတဏ္ဍာမာလက်တည်းဒိဋ္ဌိလောဘဒါမဖြစ်ပါဒိဋ္ဌိလောဘဒါမဖြစ်ပါတဏ္ဍာဟာမလက်တည်းတဏ္ဍာဟာမလက်တည်းတဏ္ဍာကလက်နေတယ်နော်ဓမ္မကြီးတဲ့ပေါ်မှာအဲ့ဒါမသိတာကလက်အဲ့လိုသိလိုက်လို့ရှင်မလက်ဘူးအဲ့လိုမှသိလိုက်ယောက်ျားတော်သာသမီဆိုတာဘာတွေတော့အဲယောက်ျားတော့တာသမီးတော့ပစ္စည်းတော့ဥစ္စာတော့ဆွာပါလေတော့လောဘနဲ့ဒိဋ္ဌိအဲ့ဒါကိုမထားရအောင်ဘုရားမြေကြီးမှာပฏิပဒါမှာအဲ့ဒါမပါဘူးအဲ့ဒါအစွန်းတစ်ဖက်ဖြစ်သွားတယ်ဥပါဒအာယောအတ္တမဒိဋ္ဌိမှာအဲ့ဒါဒုက္ခသစ္စာကြီးဖြစ်သွားတယ်အဲ့လိုခွဲလိုက်ခွဲရုံမှာခွဲတတ်ဖို့ခွဲတတ်ဖို့ဒါအရေးကြီးပါခွဲတတ်ဖို့ဒါအရေးကြီးပါမခွဲတတ်ရင်တော့အဲ့ဒါလုံသွားရောနွားတွေမြင်းတွေခွဲရသလားခွဲတတ်ဖို့ဒါအရေးကြီးပါမခွဲတတ်တဲ့လူတွေဆိုဘယ်လိုဖြစ်သွားရောနော်ခွဲတယ်လို့ရှိရင်ဘယ်လိုဖြစ်သွားတော့ခွဲတယ်ရင်တဏှာမနေပါဘူးရှင်အဲခွဲတာပလားခွဲတာပလားခွဲပါဘူးခင်ဗျာဒိဋ္ဌိနဲ့လောဘကြီးကဟောတခါတည်းကအဲ့လိုကြည့်နေအဲ့လိုထိုင်နေတော့ကြာတော့ပြီးဆွဲတယ်အပြင်းမဲ့ကိုတော့ဆွဲတယ်ထိုင်နေဆက်တော့ပြန်အဲ့ဒါကိုသိတာပေါ့ရုပ်ကိုဆွဲလိုက်လို့ရှင်ဆွဲရုပ်ရုပ်ဆွဲရင်မာတော့ဆွဲရပါဗျာအတန်လေအနံ့တော့ဆွဲရင်ရုပ်ကိုဆွဲရပေါ့ခံစားမှုဆွဲရင်မာဆုံးအဲ့ဒါလေအဆွဲရုပ်ပဲမှတ်သားမှုဆွဲတာကဘယ်လိုတော့တုံ့ပြန်မှုဆွဲလာတာကဘာတော့ရှင်းသာမှုဆွဲလာတာကဘာတော့ရုပ်ယုပုပါဒနဲ့ခန္ဓာအခုရှင်းသာနေတာဘာခေါ်တော့ရုပ်တယ်ရှင်းသန်းနေတာဒီကမာကြီးတော့မဟုတ်ဘူးဒီဥစ္စာရုပ်ရှင်းသန်းနေတာဘယ်သူတော့ဒီဥစ္စာရုပ်ပါဗျာအပြင်ဘက်မှာဆွဲလန်းနေဆိုတာအဲ့ဒီဟာပဲဆွဲလန်းနေခံစားမှုကိုဆွဲလန်းခြင်းခံစားမှုကိုဆွဲလန်းခြင်းမတ္တမှုကိုဆွဲလန်းခြင်းမတ္တမှုကိုဆွဲလန်းခြင်းတုံ့ပြန်မှုကိုဆွဲလန်းခြင်းတုံ့ပြန်မှုကိုဆွဲလန်းခြင်းရှင်းတမ်းမှုကိုဆွဲလန်းခြင်းရှင်းတမ်းမှုကိုဆွဲလန်းခြင်းသိမှုကိုလည်းဆွဲလန်းခြင်းသိမှုကိုလည်းဆွဲလန်းခြင်းအပြင်သွားသိလိုက်တယ်အဲ့ဒါဝိညာဉ်ဥပါဒနဲ့ခန္ဓာမိမာတွေယောက်ျားတွေသားတွေသမီးတွေရွှေတွေမွေတွေကဒီလိုနဲ့ထိုင်နေရမှသာထိုင်နေလို့မလုပ်ဘဲနဲ့အဲ့ဒီဟာတွေသွားသိအဲထိုင်ကြနဲ့ထိုင်နာကြီးနဲ့
အဲဥပါဒနဲ့ခန္ဓာကြီးနဲ့တူသလားခန္ဓာကြီးရင်သိနေမငြိမ်းဘူးလားမငြိမ်းပါဘူးခင်ဗျာအဲ့ဒီအပြင်ဘက်ကိုသွားကြည့်ရငြိမ်းနေလားမငြိမ်းပါဘူးခင်ဗျာအဲ့ဒီဝိနည်းရတော့ကေအဘိဓါဒေါမနတံဆိုအဘိဓါဒေါမနတဆိုတာဘယ်ဟာနဲ့ဖြောက်ကြတော့ထိုင်းနေတာဘာခန္ဓာတော့ခုနတုန်းကဆွဲတန်းနဲ့အဆွဲရုပ်ခန္ဓာကဘာခန္ဓာတော့အဆွဲခန္ဓာနဲ့ထိုင်းနေတဲ့ခန္ဓာနဲ့ပွဲပလားအဲ့ဒါသိခဲ့တယ်ထိုင်းနေတဲ့ရုပ်ကမောရာလားအဆွဲရုပ်ကမောရာလားအဆွဲရုပ်ကမောရာပါဘုရားအဲ့ဒါမှဆွဲရင်ပူဆွဲငိုကျွေးလွန်ရမ်းဆွဲရင်ပူဆွဲငိုကျွေးလွန်ရမ်းဟောဒီမာတိတိပဋ္ဌံဟောဒီမာတိတိပဋ္ဌံဝန်ခံချက်နဲ့မင်းမြက်လေးပြန်ဝန်ခံချက်နဲ့မင်းမြက်လေးပြန်ပြင့်ကြံသုံးလမ်းဆုံးပြိဋ္ဌံပြင့်ကြံသုံးလမ်းဆုံးပြိဋ္ဌံအဲရလားဆိုလိုက်တာမရရဘူးဘုရင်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 ဟောဒီမာတိသောကပရိဒီဝနံတမတိကမာယဝသတ္တာထိုင်းနေတဲ့ယုတ်နဲ့ခုနကတော့ဆွဲလန်းတဲ့ယုတ်နဲ့အပင်ကိုတွားဆွဲလန်းတယ်ကိုယ်ကိုယ်ကိုလည်းထိုင်းတဲ့ယုတ်ကိုကိုယ်ကိုယ်ကိုလည်းထိုင်းတဲ့ယုတ်မဟုတ်တာကြီးဆွဲလန်းတယ်အဲ့တော့ကြည့်လိုက်တော့အဘိဓါဒေါမနတာဖြစ်သေးလားမဖြစ်တော့ပါဘူးခင်ဗျာအဘိဓါဒေါမနတာမဖြစ်အဘိဓါဒေါမနတာဆိုဘာတော့လောဘနဲ့ဒေါသဒေါသအဘိဓါပြပါဒဆိုဘာတော့လောဘနဲ့ဒေါသပါဘူးခင်ဗျာအဲ့တော့ဒီအဲဆိုးရင်လည်းငိုကြွေးရတာဒေါသထွက်တာဟောကျန်းနန်းတဲ့ဒေါသမဟုတ်ဘူးသူကတိမ်မွေးတဲ့ဆိုရယ်နုံညံ့တဲ့ဆိုတက်တဲ့ဒေါသခေါ်တယ်ကြောက်တဲ့ဒေါသဟောဓာတ်နဲ့ဘာနဲ့သူကစိတ်တိုက်တယ်ဆိုတာကတော့ထက်တဲ့ဒေါသခေါ်တယ်အမောတာကတော့တက်တဲ့ဒေါသခေါ်တယ်အတူတူပဲစစ်သားနဲ့အဲဒီမိုးတဲ့လူနဲ့အဲ့ဒါမရှိတော့မှအဲထိုင်ရလို့လုပ်ရတာကအဲ့ဒီအပြင်ဘက်မှာသွားဆိုးရင်နေဆိုလို့ဥပါဒဏ်ရဲ့ခန္ဓာဖြစ်မှာဆိုဥပါဒဏ်ရဲ့ခန္ဓာကဒုက္ခသစ္စာဆိုးရင်ပူဆိုးရင်မူကျွေးကင်းတာကနိရောဓသစ္စာအဲ့လိုသက်တာလေသွားဆိုတယ်ဟောကဒုက္ခသစ္စာကလောဘအကြောင်းခံတယ်ဒီကနိရောဓသစ္စာကမေကသမာဓိတိအကြောင်းခံတယ်တစ္ဆာလေးပါးနဲ့ရေသွားရတယ်သွားတတ်မလားသွားတတ်ပါခင်ဗျာအပြင်မဲ့တာစိတ်ရောက်စိတ်ရောက်ပေါင်းဘယ်လိုလဲပါသူဟာဥပါဒဏ်ရဲ့ခန္ဓာဖြစ်သည်ဒီသူဟာဥပါဒဏ်ရဲ့ခန္ဓာဖြစ်သည်အာယုံ၅ပါးစိတ်ရောက်တာအဲနိဗ္ဗာန်နဲ့ကြာတော့အဲ့လိုပါမျိုးရောက်သွားတယ်မြတ်စီရဘယ်ကြည့်ခြင်းတုံးကိုကိုကိုကမကြည့်ပြန်ဘူးကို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 ကြည့်ရတယ်သူကကြည့်တော့လွဲသွားတာပေါ့လူလေဖြစ်သွားတယ်သူလည်းတော့ဥပါဒဏ်ရဲ့ခန္ဓာဥပါဒဏ်ရဲ့ခန္ဓာဆိုအာတဝဖြစ်သွားတယ်ဘုံအပြင်ဘဝတက်ဓမ္မအပြင်ဘုဒ္ဓရူပတက်ဝင်ရောသိတတ်တို့သူအဲ့ဒါကိုအတဝလို့ခေါ်တယ်။အဲဒီအတဝတရားတွေဟာလေအစွန်းတပတ်တခေါ်တယ်။အစွန်းရှိလို့ဒီအတဝရှိတယ်။အစွန်းမရှိရင်အတဝတရားမရှိတော့
အဲ့ဒီအာယုံ၅ပါးကကာမတုခန္ဓိကညောကအာယုံ၅ပါးကဘာတော့ကာမတုခန္ဓိကအာဘုဒ္ဓအတော်ကဘာတရားတော့အစွန်တရားအဲသူကဘုံဘဝတရားမရောက်ဘူးလားမရောက်ပါဘူး32ဘုံအဲ့လိုကံနဲ့လက်နေတာသုံးဆုံးဘုံမာနဲ့လှည့်လေတော့တန်ခိုးနေပါဗျာအဲ့ဒီကံရဲ့အကြောင်းကဘာလို့တော့ဖြစ်နေပါဗျာဣရာဝဲပေါ့အဝိဇ္ဇာနဲ့တဏှာဥပါဒံပေါ့မဟုတ်ဘူးလားမှန်ပါဗျာအဲ့လိုဒီကောင်ကိုရိမ့်မိမှာမရိမ့်မိလို့ရှင်စိတ်တွေမငြိမ်ဘူးဟိုမင်းဒီမှာပฏิပဒါတိလိုက်တာနဲ့ကိုစိတ်ကတော်တော်ငြိမ်နေတာသုံးတဲ့တဘောဆိုတာကဘုဒ္ဓလက်ချက်တွေတော့ကံရဲ့လက်ချက်အဲကုသိုလ်အကုသိုလ်ကံရဲ့လက်ချက်ငရဲကလည်းအကုသိုလ်ဒကမာကြီးတို့ကငရဲတာကြောက်တယ်သူဟာလည်းမကြောက်ဘူးအတူတူပဲပုဗ္ဗလာမျိုးမိဘတော်ပုဗ္ဗလာမျိုးမိဘကိုချိုးနေခဲ့ပြီကိုချိုးနေခဲ့ပြီဓမ္မမတိမောဟဖြစ်ဓမ္မမတိမောဟဖြစ်မိမိလမိုက်လာပြီမိမိလမိုက်လာပြီမြတ်သင်္ချေရှင်သောတွေမြတ်သင်္ချေရှင်သောတွေကြောင့်တွေ့လဲခဲ့ပြီကြောင့်တွေ့လဲခဲ့ပြီတစုမတင့်တစုတင့်တစုမတင့်တစုတင့်ခုဝင်ထိုက်လာပြီခုဝင်ထိုက်လာပြီကြရလားနင်တို့မရပါဘူးဘောပဲနောက်ဘဝတွေသွားကျင်တာသွားကျင်တာနောက်ဘဝတွေသွားကျင်တာထုတ်ကောင်းဆရာတော်ပဲတတ်တာကနောက်ဘဝတွေမသွားကျင်ဘူးလားသွားကျင်သလားသွားကျင်ပါဘူးအဲဒီကဲကတော့မသွားကျင်ဘူးလားဥပါဒံရှိရင်သွားရမယ်ကုသိုလ်ကံအကုသိုလ်ကံကုသိုလ်အကုသိုလ်ကံဆိုတာကလည်းဟိုလောဘတတိရှိလို့ရှိသွားရမယ်လောဘတတိမရှိမှအဲ့ဒါလောဘတတိမရှိမှဆိုတော့အဲ့ဒါတွေသိမှတိရဲကဘယ်သူဆုံးဆိုတာတမာတိတိတမာတိကပါမဂ်ရှင်ပြပါခေါ်တယ်။ဒါမိစိမပฏิပဒါတထကတိနာဘိတံဘုရားမြတ်စွာဘုရားတိရဲတရားကိုရောက်လာတယ်။နတ်သမီးလိုရင်လို့၆ကြည့်လဲခုံချရတယ်။ရရလား။ရပါဘူးခင်ဗျာ။ဟုတ်ကြရောက်တဲ့နေရာရောက်တာဟုတ်ကဲ့လားမှန်ပါပါဘောပဓာမျိုးလက်မိလက်တော်လိုပဲတာဝတ်ကတမန်လေးကြွတ်ပြီးစကားလက်သေးကတမန်လေးတော်မှန်ရပြန်တယ်တော်မှန်မိတော်လည်းတော်မပြန်နိုင်တော့ဘူးစစ်သားကြီးရဲ့ကာကြီးကိုထုံးနေရသေးတာကာကြီးလည်းလွန့်သွားတော့သူလည်းအနေကဒုက္ခရောက်သွားတော့ကာကြီးကပင်ကြီးကြီးဆိုပြီးလောက်ခါတာတံပြားကြီးဘယ်ဘက်နဲ့ကင်ရလဲဆိုတော့ဘယ်ညာဘက်ကဓာတ်နဲ့သူ့လာတဲ့ဓာတ်ကိုသူတို့ကာဘုကိုကခုတ်ရတယ်ကိုယ်ရဓာကြီးရဲ့ခန်းခံရဓာကြီးရဲ့ရဲ့နာအိပ်ပါနာရပြေရဲ့ရဲ့ကွဲကြည့်သွားတော့သွားမြဲနေမှုသေးသွားရောသေးသွားတော့ဖေးသေးသွားတော့သမီးကြီးအကျန်းနေရောသမီးကြီးကတော့ဟိုသူ့ဖေးတတ်တဲ့လူဆိုတော့မကြိုက်တော့အဲ့လိုလေငြိမ့်နေတယ်ဆိုသိရလားငြိမ့်နေငြိမ့်နေတယ်မှန်သိဟုတ်ကဲ့လားဥပါဒံရောက်ကြလို့မင်းမတို့သိနေတာလည်းတော့သက်သာတယ်အဲ့ဒီအတိကဥပါဒံအတိခေါ်တယ်ဆွဲသည်ရောက်ကြလို့မင်းမတို့သိလိုက်ပါမပါအဆွဲသည်ဖြစ်သည်မပါအဆွဲသည်ဖြစ်သည်အိနေရတယ်သိလိုက်ပါအိနေရတယ်သိလိုက်ပါမပါအစွဲသည့်ဖြစ်သည်မပါအစွဲသည့်ဖြစ်သည်ကာရင်ငွေတယ်သိလိုက်ပါကာရင်ငွေတယ်သိလိုက်ပါမ
မပါဆွဲသည့်ဖြစ်သည်မပါဆွဲသည့်ဖြစ်သည်အဲမရတော့ဘာလို့ຢາກပြည့်မဲ့ဟာသိအဲ့ဒါကဟိုဟိုသိတာနဲ့ကိုຢາກပြည့်သွားတာနော်ຢາກပြည့်မဲ့ဟာသိတာစောစမ်းຢາກပြည့်မဲ့ဟာသိတာဒိဋ္ဌိပြည့်မဲ့ဟာသိတာဒိဋ္ဌိပြည့်မဲ့ဟာသိတာလောဘပြည့်မဲ့ဟာသိတာလောဘပြည့်မဲ့ဟာသိတာမာနပြည့်မဲ့ဟာသိတာမာနပြည့်မဲ့ဟာသိတာဒေါသပြည့်မဲ့ဟာသိတာဒေါသပြည့်မဲ့ဟာသိတာဒေါသကတရားအဲဒေါသပြည့်မဲ့ဟာကိုသိတာကတရားသိပြီဗလားဟာအဲ့လိုသိုးဆိုနေမှမသိုးရင်ဘာမှမမသိဘူးညာဆိုတဲ့လူကသိလို့ပြောတော့ဘဝမဆိုပဲနေတော့ဘာမှမတည်ပဲဖြစ်ဖြစ်သွားတယ်လောဘလောဘဖြစ်မဲ့ဟာကိုသိတာသောဇံဘာဖြစ်မဲ့ဟာကိုသိတာအဲ့ဒါဝိညာဉ်တို့ပါလောဘဖြစ်မဲ့ဟာသိတယ်ဆိုရင်ရိပ်မိမလားမရသိတာပါတော့လောဘဘာဖြစ်မဲ့ဟာသိတာငွေသိတာပါတော့လောဘဘာဖြစ်မဲ့ဟာသိတာရန်သူသိတာပါတော့လောဘဘာဖြစ်မဲ့ဟာသိတာကလေးတွေသိတာပါတော့ဘောဓဘာသိတာပါဘုရားဓာတုသိတာပါတော့ဘောဓဘာသိတာမာနပြင်မဟာသိတာပါဓာတုသိတာပါတော့ဘောဓဘာသိတာပါအဲဒိဋ္ဌိပြင်မဟာသိတာသောဇံဒိဋ္ဌိပြင်မဟာသိတာဒိဋ္ဌိကမဖြစ်သေးဘူးယောက်ျားကြီးသွားသိလိုက်ရင်ပါတော့ဒီကအိမ်ငေါ်တိရရင်လည်းပါတော့လောဘလောဘဖြစ်မဲ့ဟာတိရလည်းဖြစ်တယ်ဟုတ်ကဲ့လားကိုအဝဲစားတိရရင်လည်းပါတော့လောဘဖြစ်မဲ့ဟာလောဘဖြစ်ဟာလည်းဟာတိတာအဲ့ဒီအာယုံရောအဲ့ဒီလောဘဖြစ်တာအာယုံကမဖြစ်လို့ဒီလောဘမဖြစ်တော့ဘူးအာယုံတော်ဒီအစွန်းတစ်ဖက်လို့မှတ်ထားအဲ့ဒါအနိစ္စအဲ့ဒါကိုအစွန်းတစ်ဖက်ဆိုတာကမမီဝဲအပ်တဲ့တရားခေါ်တယ်အစွန်းတစ်ဖက်ဆိုတာပါတော့မမီဝဲအပ်တဲ့တရားပါဘုရားလောဘဖြစ်မဲ့ဟာကိုမမီဝဲအပ်ဘူးလောဘဖြစ်မဲ့ဟာကဘယ်ဟာတော့ယူပါယုံလောဘဖြစ်မဲ့ဟာကယူပါယုံကနာမည်ပါသွားတယ်ဘာပါသွားနာမည်ပါသွားတယ်တန်တန်ရောမပါဘူးလားပါပါဘုရားအဲအဲ့ဒါလောဘနေယဝိထုလို့ခေါ်တယ်ဘာခေါ်တော့လောဘနေယဝိထုပါသာတံပေဇံနဲ့ဖြစ်သွားတယ်သာတံပေဇံနဲ့ဆိုတာလောဘနေယအာယုံသောဇံလောဘနေယအာယုံလောဘဖြစ်မဲ့အာယုံလောဘဖြစ်မဲ့အာယုံအဲ့ဒါလေးတခုတည်းသုံးနေလောဘဖြစ်မဲ့အာယုံကိုအဲ့ဒီအာယုံမရှိဘူးဆိုလောဘကဖြစ်သေးလားဖြစ်ပါပါဘုရားအဲအာယုံမှာတည့်ရကြတာဘာတော့တမာတဲ့ဘာတိဖြစ်ပါညာပေါ့ညာငတ်တည့်ရကြလောဘဖြစ်စရာအာယုံလောဘဖြစ်စရာအာယုံဒေါသဖြစ်စရာအာယုံဒေါသဖြစ်စရာအာယုံဒိဋ္ဌိဖြစ်စရာအာယုံဒိဋ္ဌိဖြစ်စရာအာယုံမာနဖြစ်စရာအာယုံမာနဖြစ်စရာအာယုံຍາກະဖြစ်ຍາອາຍຕູຕູວ່າແບບກິເລດາເຈວ່າຄືຜິດບໍ່ວ່າອາຍຸນອັນນາຍັນຍັນດມັນອາຣັບປາແດ່ປາແດ່ບາປາໂຍຍັນຍັນດມັນອາຣັບປາອັນນາບໍ່ຜິດຜູ້ໂຊຍນິບານແດ່ອັນນີ້ນິບານກະແດ່ຍັນຍັນດມັນແດ່ມາແບຄົ້ງແດ່ມາກະເລເລຖິນລາແດ່ບາອາຍຸນລົງဘာဖြစ်မဲ့အာယုံတော့ဘာဖြစ်မဲ့အာယုံတော့ကလေးလေးကားတိုက်သွားပေါ်တယ်ဘာဖြစ်မဲ့အာယုံတော့ဘာဖြစ်မဲ့အာယုံတော့ကလေးလေးလူကန်းနဲ့ရံဖြစ်လို့အသက်ခံရတဲ့ဘာဖြစ်တဲ့အာယုံတော့ဘာဖြစ်တာဖြစ်တဲ့အာယုံမာနဖြစ်တဲ့အာယုံပဲငိုတယ်မငိုဘူးလားဘာဖြစ်ပါလဲပြောနေတာလည်းမဖြစ်ဘူးလားဖြစ်ပါရဲ့အဲ့ဒီအာယုံကိုသိမကန့်ကြီးအာယုံကိုသိမကန့်ကြီးလူဤတန်လျာလူဤတန်လျာအဲ့ဒါလည်းအဲ့လိုပဲမသိမှပฏิပဒါကလည်းအကုန်ကြရတာအဲ့ဒါလေးလည်းသိကုန်ပြီဆိုတမာဒိဋ္ဌိလည်းဖြစ်ပြီးတော့နိဗ္ဗာန်လည်းရောက်ပြီးတော့မသိမှပฏิပဒါကဒါတွေကိုမဲ့ရပါကဟောနေတာ
မေတိမာပฏิပဒါသာရောက်လေပါမေတိမာပฏิပဒါသာရောက်လေပါသူဟာနိဗ္ဗာန်ရောက်သည်သူဟာနိဗ္ဗာန်ရောက်သည်သမာဓိတည်နေနိဗ္ဗာန်နဲ့ကတော့အတူတူပဲသမာဓိတည်ရှိနိဗ္ဗာန်ရှိရောနိဗ္ဗာန်ရှိရောသမာဓိတည်ရှိရောဘာရင်းညာတွေလုံနေတဲ့တခါလဲဟောခွဲဒီခွဲနဲ့ဆိုတော့ကွဲပုံတော့နောက်တော့ဘုရားတခုတည်းဟုတ်ရတာအဲ့ဒီငြိမ်းနေတာပဲရောက်နေတဲ့တော့သမာဓိတိရောက်နိဗ္ဗာန်ရောက်တာပေါ့ကမောရင်လောဘဖြစ်ရအာယုံသွားတိအဲ့သွားတိရင်ဘာသာတိတာတော့လောဘဖြစ်ရအာယုံပါဗျာပတ်ထံလေးထားပြခဲ့တာလူကယူသွားပြီးရဲ့ဆိုရင်အရင်မဖြစ်ဘူးလားပါပါဘုရားအဲ့ဒါဒေါတာဖြစ်ရအာယုံနေအဲ့ဒါဘာခန္ဓာတော့ပါပါဘုရားဘာတစ္ဆာတော့ပါပါဘုရားအဲ့ဒုက္ခတစ္ဆာကိုအဲ့ဒါကောက်ရတယ်ဘာကံတော့မနောပါပါဘုရားအဲ့ဒါဒုက္ခတယ်အဲ့ဒီဟာကံမရှိမချမ်းသာဘူးလားချမ်းသာပါဘုရားအဲ့ဒါနိဗ္ဗာန်ရောက်သွားတော့ဒီခါလေးပါမန်းနဲ့ညာမန်းနဲ့မတူဘဲနဲ့ဒီခါလေးနှစ်ဆော့ဖရားလွယ်အောင်ပြောတယ်သူကလွယ်အောင်မတည်ဘူးခက်အောင်မီလို့တော့ကြဆိုရုပ်ရည်တို့ကမင်းမရတော့လဲသူယောက်ျားတပည့်ဟာနဲ့နေလို့ရှိရင်အဲဒေါတာပြည့်ရအာယုံနေပေါ့အဲ့ဒါတိပင်းတော့ဒေါတာဖြစ်ရအောင်အာယုံကိုတိမကန့်ညိဆိုအာယုံကိုမဆွဲလမ်းနဲ့မကန့်ညိလို့ရှိရင်နိဗ္ဗာန်ရောက်သွားတာပဲညိကတာပါတော့ကတာပါပါရောပါရောပါတဏမာနဒိဋ္ဌိမဟုတ်ဘူးလားမဟုတ်ပါဘူးအဲ့လိုပဲသိရတယ်ကိုယ်ကိုယ်ကိုကြီးလဲငါတို့မထင်ဘူးလားထင်ပါဘူးအဲ့တော့ဘာအာယုံကုန်ဒိဋ္ဌိဒိဋ္ဌိအာယုံပြီးတော့ကိုယ်ကိုယ်ကြီးပြပြီးတော့လဲသဘောမကျဘူးလားမကျပါဘူးဘာအာယုံကုန်ဘာပါကိုယ်ကိုယ်ကြီးကကတုံးကြီးပြနေတယ်သဘောကျသေးလားဘာအာယုံကုန်မေဒီလာလိုရင်ကတုံးကြီးကဖြစ်ရမှာဥပါဒာနဲ့ခန္ဓာနဲ့အနုပါဒာနဲ့ခန္ဓာကွဲပါလားကွဲအောင်ပြောနေတာဒါကြောင့်အာယုံနဲ့စိတ်ကွဲအောင်ကြိတ်အာယုံနဲ့စိတ်ကွဲအောင်ကြိတ်ဤဟိမ့်မဲ့ခေါ်ပဲဤဟိမ့်မဲ့ခေါ်ပဲလောဘဖြစ်เสียอายุงโลภะဖြစ်เสียอายุงอายุงเนี่ยโลภะกွဲล่ะโทสะဖြစ်เสียอายุงโลภะဖြစ်เสียอายุงအဲ့ဒါနေသုံးစုံနေအဲဒုက္ခတစ္ဆာမောဟကုန်လာမောဟဖြစ်เสียอายุงမောဟဖြစ်เสียอายุงมานะဖြစ်เสียอายุงมานะဖြစ်เสียอายุงกิฏฐิဖြစ်เสียอายุงกิฏฐิဖြစ်เสียอายุงไตตาဖြစ်เสียอายุงไตตาဖြစ်เสียอายุงมิสริยาဖြစ်เสียอายุงมิสริยาဖြစ်เสียอายุงปกุฏฐาဖြစ်ผู้อายุงปกุฏฐาဖြစ်ผู้อายุงကုတ်ကုတ်ကြတယ်မဖြစ်နဲ့အဲ့ဒါအာယုံကြောင့်ဖြစ်တာငါဖြစ်တာမဟုတ်ဘူးဆိုရင်ပထမတန်းဖြစ်သွားတယ်အခုတော့လည်းမရှိဘူးလားရှိပါတယ်အဲ့တော့ရှိတော့ဖြစ်သေးရလားမဖြစ်တော့ဘူးအဲအခုတော့မဖြစ်ရင်ဘယ်ရောက်သွားတော့အဲနိဗ္ဗာန်ရောက်သွားတယ်ဒါတမာဒိဋ္ဌိရဲ့အတိဉာဏ်ခေါ်တယ်များများရဲ့မဲ့စွာဘုရားခေါ်တာရိုးရိုးလေးရဲ့ကာမတုခန္ဓိကနိရောဓပါလားအာယုန်ကဘာအာယုန်နေတော့ကာမတုခန္ဓိကနိရောဓပါအဲ
ရူပါယုံနဲ့လောဘဖြစ်ကြမဖြစ်ဘူးလားဖြစ်ပါပါဘုရားရူပါယုံမှမသိရင်ဖြစ်တာပဲနတ်သမီးမင်းရောလောဘလောဘဖြစ်ကြမိเจ้าကြီးမင်းရောသောတာဖြစ်ကြပါဘုရားအဲ့လိုဟိုမှာဒီလိုမတိတော့ဖြစ်သွားတယ်အကုသိုလ်မှလည်းတိပါလားအကုသလာရဲ့ကုသိုလ်ရဲ့ကုသိုလ်ရဲ့အကုသိုလ်ကိုပယ်လိုက်ရမှာဟုတ်ကုသိုလ်အကုသိုလ်ကရောလွတ်လိုက်ရမှာဘာကရောကုသိုလ်အကုသိုလ်ရောအပင်ငရဲကဘာကုသိုလ်တော်အကုသိုလ်ပါဗျာနတ်ပြည်လူပြည်ကဘာအကုသိုလ်တော်ကုသိုလ်ပါဗျာအဲကုသိုလ်အကုသိုလ်လွတ်တော့ဘယ်ရောက်သွားတော့နေပါနေပါဗျာအဲ့ဒါကိုသိရမယ်ဟာကြီးခုနကတော့ပြောတဲ့ဟာတွေကတော့အကုသိုလ်ဖြစ်စရာအာယုံတွေနော်ဟုတ်တယ်မို့လားဟုတ်ပါဘူးဗျာဟောပါဠိညာတွေကတော့လည်းကုသိုလ်ဖြစ်စရာအာယုံတွေပေါ့မဟုတ်ဘူးလားဟုတ်ပါဘူးဗျာအဲ့ဒါကိုမြတ်စွာဘုရားကဘယ်လိုပြောတော့မြေစီမပတိတွဲမယ်ဘိက္ခဝေအန္တာအရာရာဥရကတို့ဒေဝိလာတို့ဘယ်ရောက်ွားတော့အဲအစွန်းတစ်ဖက်ရောက်ွားတယ်ကုသိုလ်ပဲရောက်မှာတော့လားကုသိုလ်တွေပဲဒါကကကုသိုလ်အတော်နဲ့တကွာဖြစ်တဲ့ကုသိုလ်မကုသိုလ်အတော်နဲ့တကွာဖြစ်တဲ့ကုသိုလ်သူကုသိုလ်ကလောဘဒိဋ္ဌိမောဟပါတယ်သူကုသိုလ်ကဘာရောလောဘဒိဋ္ဌိမောဟပါတယ်မြတ်စွာဘုရားကလောဘဒိဋ္ဌိမောဟမပါဘူးဆိုတော့ဘယ်လိုနေတော့ကုသိုလ်အကုသိုလ်ကလွတ်ပြီးတော့ငါလည်းအမိမာနဲ့တတ်မတော်ဘူးလားတတ်ပါဗျာအဲ့ဒါလို့ကြံပေးကြံပေးမှာအံရေးတွေပြမှာပေါ့တို့မလို့ဒီမဟာမူကြံတတ်ပလားကြံတတ်ရတယ်အဲ့ဒါကိုသွားမဲ့လမ်းနေဒါဆရာပြောမဲ့လမ်းကိုသွားမဲ့လမ်းနေဘာလို့လဲဆိုတော့ကောင်းတဲ့လမ်းသွားမယ်နဲ့ကောင်းတဲ့လမ်းရောက်စမှာရောက်တာစိတ်ကြဟိုဆိုးလိုက်ဒီဆိုးလိုက်ဆိုးနေတာဟုတ်အဲ့တော့သူကစိတ်ကြလည်းမဆိုးတော့အကောင်းငယ်ကြီးဖြစ်သွားမိဒီမာပရိပဒါကတော့ကောင်းလည်းမဟုတ်ဘူးဆိုးလည်းမဟုတ်ဘူးမိဒီမာပရိပဒါကဟုတ်ကဲ့လားမှန်ပါပါကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးဒီလိုသူကဉာဏ်ရောက်မှဒါမိဒီမာပရိပဒါရောက်တယ်အကုသိုလ်ရောက်ရင်အဆုံးတစ်ဖက်ပေါ့ဒီကာမတုက္ကံလူက္ကံငွေရောဂါတွေပေါ့အမေငရဲတရားအကုသိုလ်အကျိုးတွေမို့လားအဲကာမ7ဘုံတွေပါရကြတော့ကာမ9ဘုံတွေပါရကြတော့ဒုက္ခတိတွေပေါ့ဥပဘုံအဲ့ဥပါလေဒါကောင်းတယ်လို့ဆိုရတာပေါ့ကုသိုလ်ကကောင်းတယ်အကုသိုလ်ကဆိုးတယ်ကောင်းတာဆိုးတာမဟုတ်ဘူးလို့ဆိုတာဘာရှိသေးသလုံးအခုကောင်းတာဆိုတာမဟုတ်ဘဲနေအောင်ဖြစ်အောင်နေရတယ်တမာဒိဋ္ဌိနဲ့နေစကားကိုတမာဝါစာနဲ့လို့ဆိုဆိုပြီးနေပြီးပြောလောက်တာကိုတမာကမ္မန္တဆိုပြီးလို့ကျန်တာကိုတမာကပ္ပသင်္ကပ္ပလို့ဆိုပြီးကျန်ဉာဏ်သာတိတာကိုတမာဒိဋ္ဌိလို့ဆိုပြီးလို့ဉာဏ်ကံတုံးမအသိပလားကာယကံဝစီကံမနောကံအဲ့ဒီကံတုံးမကိုမိစ္ဆာဒိဋ္ဌိမပါစီနဲ့သမာဓိဒိဋ္ဌိတည်းသာပါအဲသူကပထမဆုံးဖြစ်သွားပြီကံတုံးမမာမက်ခင်ပါကံတုံးမမာမက်ခင်ပါသူဟာအရိယာဖြစ်သတည်းသူဟာအရိယာဖြစ်သတည်းကံတုံးမမာတုမပါကံတုံးမမာတုမပါသူဟာမိရွေးတော်ဖြစ်သတည်းသူဟာမိရွေးတော်ဖြစ်သတည်းအဲ့တော့အဲ့လိုလေစဉ်ကြမ်းကြမ်းနေမကွထိုင်းနေမှတာတခါကျအကုသိုလ်ဝင်နေဆိုတာအဲ့ဒါကဒိဋ္ဌိနဲ့ဟောအဟွာအစွန်းတစ်ဖက်ရောက်သွားပြီကုသိုလ်ရောက်သွားပြီဆိုရင်အစွန်းတစ်ဖက်ရောက်သွားပြီမြေစီမှာပြိပယ်ဆိုတာတမာဒိဋ္ဌိရှိတော့နိဗ္ဗာန်ပဲရှိတော့တယ်ခွေးရည်နဲ့တည်းမဟုတ်တော့ဘူးတရိစ္ဆာန်လည်းမဟုတ်တော့
အဲ့ဒီကလွတ်တယ်လမ်းကိုမြေကြီးမှာပฏิပဒါလို့ခေါ်တယ်။ယံကြည်ပါဠိမင်ရတော်ငြိမ်းရပဲမင်ရတယ်။ဘာတယ်ငြိမ်းနေကုသိုလ်ကံနဲ့အကုသိုလ်ကံငြိမ်းနေအဲအဲ့လိုမှနိဗ္ဗာန်ဆက်ယံကြည်လေกว่ากูมั้ยงอหูล่ะหอกล่ะถูกป่ะนี่มาล่ะแต่หอกลูกนี่มันมาบ่ได้ยัตถะหนูโลมาอนุบอดาปริเวสาก็ไอ้หลัวหนูอ่ะลาดาอนุบอดามามาแม้เนี่ยปริเวสาไปมาเลยมั้ยအဲခိနာမိတ်တာတွေလည်းဂရုစိုက်တန်းနာနေပါလေအဲဒါတန်းခြင်းဖြစ်ပေါ်ရတဲ့စိတ်ရှိတယ်အဲဒါခိနာမိတ်တာရှင်တဲ့စိတ်ခေါ်တယ်အဲဒါဒီပြန်ပဲစိတ်ကမပြန်မနေလို့ရှိရင်အဲဒီအမှောင်နဲ့သွားတယ်သမာဓိတိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တမဟုတ်လို့ရှိရင်အဲဒီအမှောင်နဲ့သွားတယ်မိစ္ဆာတ္တိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာလမ်းနဲ့လမ်းဒါပဲထူးတယ်တော်တမာဒိဋ္ဌိဘက်ကိုလိုက်မဟုတ်ဘူးလားဟုတ်ပါပါဘုရားဟုတ်လို့ရှင်ဟုတ်တာလောက်ออกมาပေါ့ကဲတော့ကြောင်းဆိုတဲ့သာသာ